ဲ့ဥတင်ဆောင်နေနေပေါ့နော်ဒီရုပ်သေးလောကတွေကိုတက်ဖယ်ရွယ်လောက်ကနေပြီးဘလို့ပုံစံမျိုးနဲ့ဝင်ရောက်လာခဲ့တာလဲအသက်ရွယ်လာပြီ15နှစ်ပါရောရတဲ့ရွေချက်ကတော့ရောရဲ့အနီးနားကိုရောဒီမှာတောင်ပိုင်းဆိုရောဒီမှာကွာရှင်ဝတ္တမောင်ရုပ်သေးလာကကတကသွားပြီးကြည့်တဲ့ခါကျတော့ရုပ်ကလေးတွေရဲ့ကဟန်တယောက်ဆောင်မှုရဲ့နောက်ရှူတမောင်တို့ရှူမြတို့ဆုံးပြောတယ်ဒါပဲသဘောကျရုပ်သေးပညာကိုစိတ်ဝင်စားလာဒီထဲမှာအလုံးကျိုးသေးပညာတွေရောနောက်ရုပ်ကလေးတွေဟန်ဆောင်တဲ့အမူအရာတွေပေါ့နော်နောက်ရှူတမောင်ရဲ့ဆုံးပြောတယ်ရောအဲ့လိုစိတ်ဝင်စားလာစိတ်ဝင်စားလာမိဘတွေကိုခွန်တောင်းခွန်တောင်းတော့မိဘတွေကခွန်မပြေခွင့်ပြုတော့ဆွတ်ပြေရွယ်လောက်မှာ15နှစ်သားတော့ထွက်သွားအဲ့ရွာတရားနီးနေမှာကျွန်တော်တို့ကတ်နေတဲ့ရွာကျွန်တော်ရွာဇာတိကတမှုဆိုးပါမရဘူးတော့မျိုးကျွန်တော်ရွာ9ရွာအုပ်စုခေါ်ပါအဲ့9ရွာအုပ်စုထဲမှာတာလိုက်ဆိုတဲ့ရွာလေးတည်တော့ပါအဲ့ရွာလေးမှာကျွန်တော်ဆရာတယောက်ရှိရှူတမောင်ရဲ့တပည့်ရှူတောင်ဆိုသူဒီမင်းသားပါအဲ့သူနဲ့ကတ်မိတဲ့ခါကျသူကခေါ်ပြီးရှူတမောင်ဆိုပို့နောက်သူ့စီမှာကိုကျွန်တော်နှစ်နှစ်ကြာဒီပညာလိုချင်တော့သူ့စီမှာလဲကောက်ဆိုင်ဖို့လို့ထွန်ထဲပေးရတယ်နွားကျွေးရတယ်နောက်လဲရေးရတယ်ရှူတောင်ကြီးပါဟုတ်တယ်ရှူတောင်စီမှာအဲ့ရမှာကျွန်တော်ခါလဲရှူဥတမောင်စီရောက်တဲ့ခါကျတော့ရုပ်သေးနားတဲ့ခါမှာအိမ်ပြန်တော့အိမ်ကမိဘအလားမခံဘူးလောက်လွှဲနဲ့ပြစ်လို့အဲ့တော့စားစရာနေစရာထိုင်စရာမရှိတော့အိမ်လည်းဘယ်သူမှအကမခံဘူးအဲရှူမျိုးတွေလည်းကမခံဘူးဆိုတော့ပစိုးနေတဲ့အိမ်ကြီးနဲ့ထိုင်နေပေါ့နော်ဒါနဲ့ဒီလောကလည်းရောက်တယ်ရှိုးတမောက်စီရောက်တဲ့အချိန်ကမှအဲ့လိုစောင်းမပါပါမှလည်းရောက်တော့ကျွန်တော်တို့အရင်ဆုံးချမ်းသာထုံးလို့ရှိုးဝန်ဥတမောင်လို့ညီတဲ့ရက်ကကအဲ့ရကျွန်တော်ရောက်အဲ့ရနေတခါကျွန်တော်တို့စစ်ကြသည်ဟာတရင်းညလာဇန်7314အမြဲတမ်းကရပါတယ်ကျွန်တော်ကောင်းဆောင်ကတဲ့အချိန်တည်းပေါ့နော်7314မှာအမြဲတမ်းကအဲ့ရနေတခါကြောက်တော်ကြီးကြောက်တော်ကြီးဖရာရှိဘက်ကကျွန်တော်စန္ဒမိရှိဘက်ပေါ့ခုဆိုတော့ဖရာငားတာပေါ့ညဘက်ကိုကျွန်တော်တော်ပြီးတော့ကျွန်တော်ကအဲ့ရ3ညကပြီးတော့ကျွန်တော်တို့မေမြို့9ညကတားအေးတာစောင်းချုံကြလည်းမပါဘူးအဲ့လိုဆင်းအောင်ဆင်းရဲနေပေါ့နော်ဒီလောကကြီးတွေကအဲ့လိုရှိုးတမောင်တို့အဖွဲ့သားတွေအိတ်ပြီးဆိုမှကားလိုက်ထဲတဲ့တစ်တာကြီးတဲ့ခါနဲ့ကားလိုက်ထဲတဲ့တစ်တာကြီးတဲ့ကားလိုက်ကလေးအသာခြုံပြီးတော့ခါတစ်တာကြီးပြန်ဖုံးပြီးအိတ်တယ်နေ့ရက်သာငတ်တယ်ညနေကျမှနိုးတော့တာပဲအရက်လည်းအရက်သားဆိုလိုက်ခါသားဆိုတော့မနိုးတော့ဘူးလူကြီးတွေကလည်းရှားခေါ်နိုးအောင်လဲပဲအဲ့လိုအိမ်မှာလည်းမသိတာပေါ့နော်အဲ့လိုဆင်းအောင်ဆင်းရဲနေဒီလောကကြီးထဲမှာတော်တော်တမြတ်ဒုလဲပဲတော်တော်ပဲသင်ပြီးလိုက်လာတော့နောက်ကြတော့ရှူဥတမောင်လည်းအိမ်ပြန်နေမှန်တယ်ကျွန်တော်လည်းနေစရာထိုင်စရာမရှိတော့ခုကျွန်တော်အိမ်အောင်ကြတဲ့ပသိဉ္စီမျိုးနဲ့ကြည်ဝန်းဆိုတဲ့ရွာလေးမှာပိုးစားပုံဝင်စီမံကိန်းရှိတော့အဲ့ရဝန်တော့နဲ့ကျွန်တော်သိတော့ဝန်တော့ကလည်းစံနေရာတီးတဲ့ဒုံမင်းလေးတီးတဲ့တော့တချင်းလေးပါပြီဆိုရင်လည်းအဲ့မှာခင်သွားတော့အဲသူကအဲ့မှာလုပ်ငန်းပေးတာ35ပြားနဲ့တမ်ပလေဒီဆိုပြီးတော့60နဲ့65ခုဖြစ်ပါတော့အဲ့လို65 66လောက်မှာအဲ့မှာသူကလှုပ်ပေးရှိုးတမောင်ပေါ်နေအချိန်ဆိုရင်ပိုးစားကြံပြန်တမ်ပလေဒီလှုပ်သူကထမင်းကျွေးပေါ့ပြန်လို့ရှိရင်လည်းလာတာထုတ်တော့မထုတ်လို့ဆရာတော်ကနေခါနဲ့လမ်းစိတ်ကလေးပေးထားတယ်အဲ့တော့လည်းမန်လေးနဲ့ကျွန်တော်တို့ဟိုလေးနဲ့ကျွန်တော်ထုံးမုံအုံကြောင်းထဲမှာပတ်စံ9ခုပဲကုန်လမ်းစိတ်ကခုလိုပေါ့ပေါ့တော့ခုတော့900ပေါ့အဲ့လို꽈ချသွားတယ်အဲ့နဲ့လိုင်းနဲ့ရှိုးတမောင်သူများတွေပါလေပြောပြတော့သဘောပေါက်တော့တနာပြီးတော့သူကသူ့အိမ်မှာနေဆိုသူကထားတယ်အဲ့မှာသူကခြံတစ်ခြံဝယ်လိုက်တာနွားတစ်စင်းလှဲတစ်စီးလဲဝယ်လိုက်အဲ့ရှိုးတမောင်ခြံနဲ့စောင့်ပြီးတော့တေကောက်ရှိတဲ့တပည့်စီးစုကခြံကြီးကိုခုတော့မဟာအောင်မြေနှစ်ပေါ့မဟာမြိုင်နှစ်ပေါ့မဟာမြိုင်နှစ်ပေါ့ခုတော့အဲ့မှာတပည့်စီးစုမှာကျွန်တော်တေကောက်ရှိတဲ့ခြံကြီးပေါက်ပြချစ်စားပေါ့သူကမခိုင်းပါဘူးကိုယ်တိနဲ့ကိုပေါ့ဆရာကြီးဓမင်းစားတော့ဆရာဓမင်းကလာလာပို့တယ်ပို့ရင်းနဲ့သူကရုပ်သေးဆုံမှုပြောတယ်တင်တယ်နောက်တင်ရတင်ရနေနောက်ပိတ်သိလဲတင်နောက်ကျိုးဆွဲလဲတင်ပေါ့ကျိုးဆွဲရတဲ့အဲ့ဒီပြည့်စည်စုရမှာရှူတမောင်ရဲ့ကျိုးဆွဲပညာရှင်ကြီးကဥပယင်းနဲ့နောက်မင်းသမီးကျိုးဆွဲရဥပမောင်နောက်ဒုတိယကျိုးဆွဲကဥမြတ်သွင်းနောက်ဥပမောင်တည်သွားတဲ့ခါကျတော့မင်းသမီးကျိုးဆွဲကဥမြတ်သွင်းပေါ့ခုကျွန်တော်တို့မန္တလေးဥက္ကမပထမဆုံးကောင်းဆောင်ပြီးဆွဲတဲ့ဆရာကြီးပေါ့ဦးမြတ်သွင်းဆိုတာ
I see how easy my thing. I see how you know my shoe demo. I choose a dolly down thing. Jama to get gone on this yard in the time of Gomu. A cake do their beauty solution. Jama won't swallow yard. No, I don't know. But you would want to let it go. But you know, it does swear. Gons on me, Miss Hurry. Gons on me, swear out of the book of GDW. No. I love any now, Jara, show the monga. Pretty milk or any, you know, pretty got dolly, miawara, cheer a little do yarrow. Pretty paper, you know, like Sala, pretty like Sido. Then never pretty like a jarrow. Men are pretty milk, Sama, la, you dig got Sama, you dig me not the opponents, yeah. Poisa. Now don't dance, say, meet the massa, singing gods of being a singing, you don't allow come to Miss Aluya. I mean, you did me not chill, I mean, nothing. You did me not a chin, and I mean, I choose a little thing, BB, me best of me. Then I done my balo samba, oh, my bathing at the congel of Lomala. When the bathing of Samas, you did him a la janet or so, shoe Uten or Genoa, hello, shoe Utama, Biobia. General, I never got you did it on Sauchama, Biola, shoe Utama, Biola, shoe Utama, Biola, shoe down on a bathing meld out. As you down a bathing meld out, Genoa, the Navada last with a bathing meld out of it, Genoa, a mere on a light of our idea. I look like why I need to Udama on the Tema, the Bazoama, you know. Mazomule, Ponga, Ponyan, where my sabi took me. Genona do I took me the minimia shoes within the same for one. I mean, the minute do I be took me. As Haisiara, a cool general Namajini that became my Yvan Sani that General Saint Evo yet la Udimbo. Saint Duombo, and Saint Deo, the map of it. I mean, last Saint Deo. ຈັງງົວຊ້າຍສຍາວ່າຕຸນແລະຕ້ວບີ້ລະຕຸມໃບມາແລະແມ່ນນະມີຫင်းດາຊ່ວຍແດ່ບໍ່ເອລູແວຕ້ວບີ້ຈົນກາແກ່ຫັນອ້າຍຍັນໄດ້ສາແມ່ນດາພິລະນອກນອກໃບນີ້ມາແມ່ນດານັ້ນແລະກາແມ່ຫັນບໍ່ຊິຍາວີ້ປັດດາກາຊິຈົນແປດດາຫັນນີ້ຈົນອັນເນດຕົ້ນບົ່ງລະຫມູ່ໄປຫັນແລະຊູວ່າປ່ຽວຫັນບໍ່ເອລູແວພະຍາຕິນໄປແດ່ນະບາດາເລີຍທົກໄປແລະນອກທອງຕົງຢາດີຈາແລະເນາະຈົນເຮ
ထဲဝင်ဝင်ရှိဖို့တမောင်းနဲ့မှာထဲဝင်ဝင်ကပြပြောက်ပြေးခဲ့ရအဲအင်္ဂလိပ်လို့ဆိုရင်တော့60က60ချောက်တော့ပေါ့ကျွန်တော်တို့အဲ့လိုအဲ့ချိန်ကစပြီဒါဆိုလို့ရှိရင်ဆရာဦးမြင့်အောင်တို့ဆရာဦးအောင်မြင့်တို့ချိဖို့တမောင်းနဲ့ပေါင်းပြီးတဲ့ချိန်ပေါ့ဟုတ်ကဲ့ပေါင်းပြီးတဲ့ချိန်ပါမခင်ဆရာဦးအောင်မြင့်အဲ့ရှိဖို့တမောင်းနဲ့တကွာဆိုကျွန်တော်မန္တလေးမှာယူသိစင်ကကျွန်တော်တို
င်းဥပေါ်ရှံနောက်အောင်မြတ်တောင်းဆို9ဆင်းရှိပါအဲ့ဆင်းလေးဆင်းနေရာလဲခဲ့ရည်သေးကြောင်းကိုမြည်အောင်မလိုက်ဖက်ပြတ်သက်တွေပါရေရှိုးတမောင်ကရင်ကိုကဲ့ကြီးကြဒီကောင်ကြောင့်ကွာယူသေးတွေပျက်စီးပါပြီပျက်စီးပါပြီရှိုးတမောင်လည်းမဟုတ်ဘူးယူသေးမပျက်စီးရဘူးအယုတ်ကနေယူသေးရအာလုံးပြည့်သက်ကိုဒါတင်ပြရတာပဲယူသေးတည်တတ်နိုင်ပြီရဲ့အတွက်ခစ်တဲ့စနစ်တွေကြောင်းတာသူတို့နားမလည်လို့အဲခစ်ကပြတ်သက်တွေပါရေပါမကြိုက်တာဆိုရှိုးဥတမောင်ကဥအောင်မင်းနဲ့တွေ့တဲ့ခါကျတော့သူတို့လိုရိုးရိုးလက်တမ်းမဟုတ်ပါဘူးအပေါ်မှာကျွန်တော်တို့၆ပွင့်ယူ၂ပြန်ယူ၁၂ပြုတ်ခေါ်တာပေါ့နော်၁၂ပြန်ပေါ့အဲ၁၂ပြန်ပေါ့အဲ့၁၂ပြန်ကြိုခေါက်လိုက်၆ပွင့်ယူပေါ့အဲ့ပေါ်ထိုင်ပြီးဆွဲကြအဲ့ဒီစင်ကြီးရဲ့နောက်ကနေတကားကြီးထားတာဆင်းအောင်ကနေကျွန်တော်တို့စပေါက်လိုက်ကြည့်မိုးကြီးတွေသုံးလုံးပေါ့အဲ့ကြီးလည်းပိတ်ကားပေါ်မှာထိုးတာရှေ့ကရုပ်ကဆလိတ်ဖွာပြီးတော့လမ်းသွားနေရင်နောက်ကဟိုလမ်းငါးကောင်းတာအရှိုးတမောင်ရဲ့ဒီရင်မှာသမီးရင်မှာပဲသမီးတပည့်ပေါ့နော်ကျွန်တော်လည်းမောင်နှမပေါ့ဇာတူတပည့်အဲသူတို့မင်းကြည့်ပါပောက်ပြီးတော့မှကျွန်တော်လုံးလို့ကျွန်တော်တို့ငုံတောင်ငိုရပါတယ်ကိုပြေကိုပြန်ရင်လို့အဲ့တော့ဒီယုံကြည်လောကမှာယုံစင်တကရတဲ့ရှင်မျိုးဆိုတာရှိပါဘူးဘုဒ္ဓထောင်မှာဆိုရင်တညစ်သားတိန်ဆေအောင်မင်းဒီမတင်အောင်မြို့တော်တိန်အောင်အဲ့ဒီဂျားတဲ့ကနေယုံကြည်လည်းယုံတကပဲတညစ်သားတိန်ဆိုရင်ယုံကြည်တင်မတက်လာပြီးအာအောလုံးလူတမောင်ဆုံးပြောဒီပြတ်သက်ဒီကအဒီပြတ်သက်လက္ခဏာဒီအဲ့လောက်ဒီကြော်ကြားကပဲရှိုးဥတမောင်1300ဗမာလို38ခုပေါ့။အောင်လာတဲ့2ရက်အင်္ဂါနေ့ရှိုးဥတမောင်ဆုံးပါတယ်။